Hello ကျွန်တော်ကတော့ gorumenia.com wifi ကိုလာပါဒီနေ့မိတ်ဆွေတို့ကျွန်တော် mobile phone ပြပြင်းတင်တန်းကြောင်းတစ်ခုနဲ့မိတ်ဆက်ပေးနေပါတယ်တင်တန်းကြောင်းရဲ့နာမည်ကတော့ mobile specialist ဆိုတဲ့ဖုန်းပြပြင်းတင်တန်းကြောင်းပါအောင်မြတ်တာလန်68 69ကြာ38 39ကြာမဟာအောင်မြင်မြို့နယ်မန္တလေးမြို့မှာဖွင့်လှစ်ထားတဲ့ mobile ဖုန်းပြပြင်းတင်တန်းကြောင်းတစ်ခုဖြစ်ပါတယ်ဖုန်းနံပါတ်ရ39251822991နဲ့39251822992တို့ပါအဲ့တော့ mobile specialist ဆိုတော့ဖုန်းပြုပြင်တင်တဲ့အကြောင်းမှာဘာရရဲ့နှစ်မျိုးတင်ကြားပေးပါတယ် mobile phone hardware course နဲ့ software course က mobile phone software course မှာဆိုရင် android course နဲ့ ios course တို့ပါဝင်ပြီးတော့ hardware course မှာဆိုရင်တော့ mobile hardware course ဆိုပြီးတစ်မျိုးတည်းပါပါတယ်အဲ့တော့ဒီနှစ်မျိုးကဘာကိုပြောရလဲဆိုတော့ software course မှာနှစ်မျိုးပေါ့ android course ရယ် hardy ios course ရယ်ဒီနှစ်ခုပေါင်းတစ်ခုပေါ့ software course တစ်ခု hardware course ကတော့ဒီတစ်ခုလည်းဖြစ်တယ်အဲ့ဒီတင်လက်မှာတင်ကြတယ် mobile phone hardware course နဲ့ software course တွေကိုကျွန်တော်အသေးစိတ်လေ့လာကြည့်ကြမယ် android software course မှာဘာတင်လဲ apple ios software course မှာဘာတင်တယ်လဲအဲ့လိုပဲ hardware course မှာပဲအချက်တွေကိုတင်ကြပေးလဲဆိုတော့လေ့လာတော့ကြမယ် mobile specialist ဖုန်းပြပြတင်တဲ့အကြောင်းရယ် software course မှာ subject နှစ်ခုပါပါတယ်ပထမ subject ဖြစ်တဲ့ android course နဲ့ဒုတိယ subject ဖြစ်တဲ့ apple ios course ဆိုပြီးတော့ပါအဲ့တော့ကျွန်တော်က Android course တွေမှာဘာတင်ခဲ့တာတွေကိုတင်ကြပေးလဲဆိုတော့တစ်ချက်လောက်ကြည့်မယ် install app ဆိုတော့ mobile phone တွေကိုကျွန်တော်တို့ Android phone တွေကို application တွေ install လုပ်တယ် game တွေ install လုပ်တယ် PC suit ကိုအသုံးပြုပြီးတော့เนาะ PC suit တွေအသုံးပြုပြီးတော့ game နဲ့ application တွေကို Android phone တွေကိုထည့်သွင်းပြီးပေါ့ပြီးတော့ ADB နဲ့ Facebook command တွေကိုဘယ်လိုအသုံးပြုရမလဲဆိုတော့တင်ကြပေးတယ်ဒီ command တွေအသိအရေးကြီးပါတယ်ဖုန်းအတွက်ဆိုရင်ကျွန်တော်ကွန်ပျူတာကနေပြီးတော့ဖုန်းကိုလမ်းပြီး command တွေပေးပြီးအမိန့်လမ်းပေးပြီးတော့တမန်ထပ်ပို့ပြီးမြန်မာနဲ့လောက်ဆောင်ချက်တွေကိုလောက်ဆောင်နိုင်ပါတယ်ပြီးတော့ rooting and myanmar phone installation ဒီတော့ android phone တွေမှာကျွန်တော် root ဖောင်းမယ်ပြီးရင် myanmar phone install လုပ်မယ်ဒါတွေကိုဘယ်လိုလုပ်လဲဆိုတော့တင်ကြားပေးတယ်အဲ့လိုပဲကျွန်တော် boot loader mlog လုပ်မယ်ပြီးရင်ကျွန်တော် custom recovery install လုပ်မယ်ဒီလိုလုပ်ငန်းတင်တွေကိုလည်းတင်ကြားပေးတယ် official firmware restore official firmware ကို restore လုပ်တယ် upgrade လုပ်တယ် downgrade လုပ်တယ် midi device မဆိုဒီလို firmware restore လုပ်နေ upgrade လုပ်နေ downgrade လုပ်နေဒီကိုသင်ကြားပေးတယ်ပြီးရင် custom rom installation ဆိုပြီးတော့ custom rom ကိုဖုန်းလေးမှာဘယ်လိုထည့်သွင်းပြီးတော့အသုံးပြုမလဲပုံမှန် rom တွေထက် feature တွေပိုပါတယ်ပုံမှန်ဖုန်းမှာအသုံးပြုတဲ့ firmware တွေပေါ့ဒါတွေထက်ပိုပြီးတော့ true feature တွေပုံများတယ် custom rom ဘယ်လို install လုပ်မလဲဆိုတာသင်ပေးတယ်အဲ့လိုပဲ firmware backup လုပ်မယ် restore လုပ်မယ် mtk နဲ့ spd device တွေအားလုံးအတော့ firmware ကို backup လုပ်နေ restore လုပ်နေကိုလည်းသင်ကြားပေးပါတယ်အဲ့လိုပဲ user lock ကို bypass လုပ်မယ် button lock ချထားတာတို့ကျွန်တော်တို့ password lock ချထားတာတို့ဖုန်းကို password lock ချမိပြီ button lock ချမိပြီပြီးတော့ပြန်ပြီးဖုန်း lock ကိုမိသွားတာပေါ့ဗျာ button lock ချတဲ့ button ကိုမိသွားမယ်ဒါမှမဟုတ် password lock ချတာရင် password ကိုမိသွားမယ်ဒါတွေကိုကျော်ဖြတ်တဲ့နေပေါ့ဒီလိုချတာတော့မိသွားရင်မိတ်ဆွေကိုဖွင့်လို့မရတော့ဘူးဖုန်းဒါကိုဖွင့်လို့ရအောင်ဆိုဒီလိုကျော်ဖြတ်မလဲသင်ပေးတယ်အဲ့လိုပဲ network unlocking ဆိုပြီးတော့မြန်မာပြည်တွင်းမှာအသုံးပြုလို့မရတဲ့ပြည်ပနိုင်ငံအတွက်ရွေးပြီးထုတ်ထားတဲ့ဖုန်းတွေကို network unlock လုပ်ပေးတဲ့နည်းပြီးတော့ IMEM နဲ့ baseband ကိုပြုပြင်ထိန်းသိမ်းတဲ့နည်းအဲ့လိုပဲ soft brick hybrid လို့ခေါ်တဲ့ဖုန်းကိုလုံးဝတုံးလို့မရပဲ okay တစ်လုံးလို့ဖြစ်သွားတာပေါ့ဗျာဖုန်းကလုံးဝအသုံးပြုလို့မရတော့ဘူးအဲ့လိုအခြေအနေမျိုး soft brick ဆိုရဲကျွန်တော် boot animation လောက်အစင်တက်ပြီးတော့ဆက်အလုံးမလုပ်တော့တဲ့နေတွေဒါတွေကိုဖြည့်ရှင်းတဲ့နေတွေလည်းတင်ကြတာပဲ soft brick နဲ့ hybrid ဆိုပြီးတော့အဲ့ဒါ android course ဖြစ်ပါတယ်ဒါ android course ဆိုတာ software course ရဲ့ part 1ပဲရှိသေးတယ် subject တစ်ခုပဲရှိသေးတယ်ဒုတိယ subject ဖြစ်တဲ့ ios ကိုကျွန်တော်တို့သွားပြီးလေ့လာကြည့်ကြမယ် mobile specialist ဖုန်းပြပြင်းသင်တန်းကျောင်းရဲ့ software subject နှစ်ခုရဲ့ android course ကိုကျွန်တော်လေ့လာကြည့်ပြီးခု apple ios ကိုမှဘာတွေတင်ကြားလဲဆိုတာလေ့လာတော့ရမယ်နံပါတ်1ကတော့ firmware upgrade and downgrade လို့ခေါ်တဲ့ android ios iphone တွေရဲ့ firmware ကို upgrade လုပ်မယ် downgrade လုပ်မယ်အဲ့လိုပဲ jailbreak လုပ်ပြီးတော့ပုံမှန်ထက် apple store မဟုတ်တော့ application တွေကို install လုပ်လို့ရအောင်ဖုန်းကို jailbreak လုပ်မယ် jailbreak လုပ်တဲ့အခါ threat ရဲ့ and threat threat ရဲ့ semi threat တွေဒီနည်းသုံးမျိုးလုံးအသုံးပြုပြီးတော့ jailbreak လုပ်တဲ့နည်းကိုသင်ကြားပေးတာလေအဲ့လိုပဲ application နဲ့ game တွေကို app store ဒါမှမဟုတ် simply store ကနေပြီးတော့ install လုပ်တဲ့နည်းကိုလည်းသင်ကြားထားပေးတယ် app iphone တွေကကျွန်တော်တို့မြန်မာပြည်အတွက်မရည်ရထားတဲ့ iphone တွေကို network unlock ပြုလုပ်နည်းအဲ့လိုဒီနည်းပညာကိုလည်းသင်ကြားပေးတယ် network unlock ဆိုတာတခါလေကြာရင် iphone မြန်မာနိုင်ငံမှာသုံးလို့မရဘူးကျိုးရဆွေဖုန်းဖြစ်နေမယ် Singapore ဖုန်းဖြစ်နေမယ်ဒီလိုအခြေအနေကြရင်ကျွန်တော် network unlock လုပ်ပြီးအသုံးပြုလို့ရအောင်မြန်မာပြည် network နဲ့အဆင်ပြေအောင်လို့
အလုပ်တဲ့နည်းကိုသင်ကြားပေးတယ်အဲ့လိုပဲ application တွေကို crash လုပ်တဲ့နည်း crash လုပ်ပြီးတော့အသုံးပြုလို့ရအောင်ပေါ့ဗျာဖုန်းတိုင်းမှာအသုံးပြုလို့ရအောင်လုပ်တဲ့နည်းပြီးရင် app id create လုပ်တဲ့နည်း simple repo soft ကိုတိဆောက်တဲ့နည်းဒီနည်းတွေကိုသင်ကြားပေးတယ် secure share communication လို့ခေါ်တဲ့ ssh ဆိုတဲ့ share script pin iphone နဲ့ပတ်သက်တဲ့ share script pin language ကိုလည်းသင်ကြားပေးတယ်ပြန် iCloud security နဲ့ activating block တွေအကြောင်းတွေကိုလည်းပေးဆွေးလို့ mobile specialist ဖုန်းပြပြီးတင်တဲ့ကြောင့်ရဲ့ Apple iOS course မှာတင်ကြပြီးလဲmobile specialist ဖုန်းပြပြီးတင်တဲ့ကြောင့်ရဲ့ software subject နှစ်ခုဖြစ်တဲ့ Android course နဲ့ iOS course တို့ကိုလေ့လာကြည့်ပြပါဦးခုတော့ကျွန်တော်တို့တည်တံ့ခွဲထွက်တဲ့ hardware course ကဘယ်လိုတင်တဲ့ဘယ်လိုအချက်လက်တွေကိုတင်ကြပြီးလဲဘယ်လိုဒီပညာတွေတင် जा ပေးလဲဆိုလေ့လာကြည့်ကြမယ်။ Mobile Specialist ဖုံးပြပေးတင် जा နေတဲ့ Hardware Course မှာဆိုရင် Electronic ကိုအခြေခံစာပြီးတော့ဖုံးဖို့ပေါ့ဖုံးဖို့ဆိုဖုံးရဲ့ Circuit Board ထဲမှာပါဝင်တဲ့များ Component တစ်ခုချင်းစီရဲ့အသေးစိတ်အလုပ်လုပ်ပုံကိုတင် जा ပေးတယ်။အဲ့လိုပဲ Meter တွေကိုအသုံးပြုပြီးတော့ Component တစ်ခုချင်းစီကိုကျွမ်းကျင်သွားတိုင်းတာနိုင်ဖို့အတွက်လည်းတင် जा ပေးတယ်။ Resistor, Conductor, Diode, Transistor, Coin နဲ့ IC တစ်ခုချင်းစီအလုပ်လုပ်ပုံကို Theory နဲ့တကွာရှင်းလင်းတင်ပြပေးတယ် power ic cpu emmc baseband ic network ic တွေကိုကျွမ်းကျင်သွားဖြုတ်တက်နိုင်ဖို့အတွက်တင်ကြပေးတယ် mobile specialist ဖုန်းပြပေးတင်တဲ့ကြောင်းပေါ့နော်ဒီ base ic ကိုမဆိုရက်အနေငယ်အတွင်းမှာဖြုတ်တက်နိုင်အောင်တင်ကြပေးတယ်တင်တဲ့တက်ပြီးတော့ရက်အနေငယ်အတွင်းမှာပဲ hardware course ကိုတက်ပြီးဆိုရင်ရက်အနေငယ်အတွင်းဒီ base ic ကိုမဆိုဖြုတ်တက်ကျွမ်းကျင်အောင်တင်ကြပေးတယ်အဲ့လိုပဲဖုန်းပုံမှာပါဝင်တဲ့အရေးကြီးတဲ့ CPU တို့ EMMC တို့ Power IC တို့အစရှိတဲ့ IC တွေရဲ့လမ်းကြောင်းတွေကိုတစ်လုံးနဲ့တစ်လုံးလမ်းကြောင်းတွေပြီးတော့အဲ့ CPU EMMC Power IC တို့ရဲ့တစ်လုံးနဲ့တစ်လုံးချိတ်ဆက်လုပ်လုပ်ပုံတွေနဲ့အချက်လက်တွေကို Theory ကနေစပြီးတော့ကျွမ်းကျင်သွားတက်မြောက်တဲ့အစဉ်အထိသင်ကြားပေးတယ်ဒီဖုန်းနဲ့ပတ်သက်တဲ့ကျွန်တော် Circuit Diagram တွေကိုအသုံးပြုပြီးတော့ဖုန်းပုံမှာပါတဲ့လမ်းကြောင်းတွေပြောက်တာတို့ပြတ်တာတို့စသည့်အချက်လက်တွေကိုအချိန်တိုအတွင်းချမ်ပါကြုံနိုင်ရန်လမ်းကြောင်းတွေချိတ်ဆက်နိုင်ရန်ဘယ်လိုလေ့လာမလဲဆိုတာကိုတိကျတင်ကြားပေးတယ်။ Diagram တွေကိုအသုံးပြုပြီးတော့ PCB ဘုတ်ပေါ်မှာရှိတဲ့ဖုန်းဘုတ်ပေါ်မှာရှိတဲ့လမ်းကြောင်းတွေကိုလေ့လာမှာအသေးစိတ်အချက်လက်တွေကိုအချိန်တိုအတွင်းနားလည်နိုင်စေဖို့ဆရာတွေကနေပြီးတော့ကြိုးစားတင်ကြားပေးတယ်။ရေဝင်တာတို့ရှော့ကြတာတို့ပါဝါတည်တဲ့ဖုန်းတွေပေါ့ဗျာနော်ဒီလိုဖုန်းတွေမျိုးရဲ့ပြတ်ဘယ်ကနေပြီးတော့ပြတနာစာဖြစ်တယ်လဲဆိုတော့ error ရှာတာတို့ short လိုက်ခြင်းတို့ကိုလည်းတိတိပြောင်းတင် जा ပေးတယ် IMP ရနားဖြစ်တဲ့အခါမှာဖုန်းဆက်သုံးလို့မရတဲ့အခြေအနေမျိုး product ID ပျောက်တဲ့အခြေအနေမျိုး debt book ဆိုပြီးတော့ဖုန်းကလုံးဝတက်မလာတော့ဘူးစာတီချက်တွေကို true box တွေအသုံးပြုပြီးဘယ်လိုပြင်မလဲဆိုတာကိုလည်းဒီစိတ် mobile specialist ဖုန်းပြပြီးတင်တဲ့အကြောင်းတင် जा ပေးတယ် mobile specialist ဖုန်းပြပြီးတင်တဲ့အကြောင်းမှာတင်တဲ့တက်မဲ့တင်တဲ့နာတွေအားလုံးအတွက်အထူးဝန်ဆောင်မှုတွေလည်းပေးထားရပါတယ်။အဲဒီဝန်ဆောင်မှုတွေကတော့တင်တဲ့တာတဦးမှာကွန်ပျူတာတစ်လုံးစီအသုံးပြုပြီးတော့ model မြင့်ဖန်ဆက်များနဲ့လက်တွေ့တင်ကြားပို့ချပေးခြင်းတင်တဲ့တာတဦးကို model ကွန်ပျူတာတစ်လုံးအသုံးပြုခွင့်ပေးတယ်။အဲလိုပဲ model မြင့် handset တွေကိုအသုံးပြုပြီးလက်တွေ့စာတွေ့လက်တွေ့တင်ကြားပေးတယ်ပေါ့။ကွန်ပျူတာအခြေခံအားနည်းတဲ့ကြောင်းတာကြောင်းတွေအတွက်လည်းအခြေခံအနေစာပြီးတော့ကျွမ်းကျင်သွားအသုံးပြုနိုင်တဲ့အစဉ်အထိတင်ကြားပေးတယ်။တင်တဲ့ပြီးဆုံးနေလဲလက်တွေ့လုပ်ငန်းခွင်ဝင်နိုင်ရန်စီစဉ်ပေးတယ်တင်တဲ့ပြီးသွားရဆိုပြီးလို့မထားဘူးလက်တွေ့လုပ်ငန်းတွေဝင်ဖို့တော့အကောင်းဆုံးဖြစ်အောင်စီစဉ်ပေးတယ်2TB data ပေါ့2TB data ပေါ့ဗျာ2000ရှိတဲ့ data တွေလည်းအခမဲ့ပေးသွားတယ်အဲ့ data တွေကတော့ firmware တွေ software တွေပေါ့နော်ဒီလိုပဲတင်တဲ့ပြီးဆုံးပွားထောင်မှာ mobile specialist တင်တဲ့တွေရောဆက်လက်ထောင်ထားတဲ့နောက်ပိုင်းထွက်တဲ့ software တွေ firmware တွေကိုလည်းအခမဲ့လိုချင်ယူခွင့်လာယူခွင့်ပေးထားတယ်တင်တဲ့ပြီးသွားတဲ့ကျောင်းသားတွေတော့ပါနော်နေမလာတဲ့ကျောင်းသားတွေအတွက်အဆောင်စီစဉ်ပေးထားတယ်စိုင်ဖွင့်လူတွေအတွက် distributor များနဲ့ချိတ်ဆက်ပေးတယ်ဒီမှာတင်တဲ့တက်ပြီးတော့စိုင်ဖွင့်မယ်ဆိုရင်ဒီဖုန်းပိုးပစ္စည်းရောင်းတဲ့အဓိကဖြန့်ချီတဲ့ distributor တွေနဲ့တိုက်ရိုက်ချိတ်ဆက်ပေးထားတယ်အဲ့တော့ကျွန်တော်တို့က mobile specialist ဖုန်းပြပြီးတင်တဲ့ကျောင်းကတင်ကြားတဲ့ဆရာတချို့လည်းကျွန်တော်မိတ်ဆက်ပေးပါမယ်ခုတော့ကျွန်တော်ဒီအမယ်ပြောလိုက်မယ်စာမရေးထားဘူးတင်ကြတဲ့ဆရာတွေကတော့ကျွန်တော် mobile software နဲ့ hardware ကိုတင်ကြတဲ့ဆရာ၃ယောက်ရှိပါတယ်အဓိကတင်ကြတာကတော့ကိုစောမျိုးကတော့ BS BCSC ပေါ့ကြာတော့ Basic Computer Science ကနေပြီးတော့ဘွဲ့ရထားတာကိုနေတဲ့ဆိုတော့ BEIND ဆိုပြီးတော့ Bachelor of Engineering
ID ဖြစ်ပါတယ်။ဒါကြောင့်မို့လို့ hardware နဲ့ software တွေပတ်တိုင်ကွန်ပျူတာဓမ္မနဲ့ engineer နဲ့ပေါင်းထားတဲ့တင်တန်းဖြစ်တဲ့အတွက်ကြောင့် engineer ဆရာတို့ပူးပေါင်းဖွင့်လှစ်ထားတဲ့တင်တန်းဖြစ်တဲ့အတွက်ကြောင့်တကယ်ကိုပေါင်းပေါင်းနဲ့တင်တန်းတစ်ခုဖြစ်တဲ့တင်ယူတက်မြောက်လိုတဲ့စိတ်နဲ့လမ်းခဲ့ပါကျွမ်းကျင်တက်မြောက်စီရင်ကျွန်တော်တို့မှအားမခံပါနဲ့ဒါတို့ဆောင်ဖို့ပါတို့ဆောင်ဖို့အတိုင်းပဲဆန္ဒရှိရင်တကယ်တော့ဆန္ဒရှိပြီးကြိုးစားခြင်းသိရှိပြီးလာခဲ့ပါတို့ကတော့အချိန်ကစားပြီးတော့ကျွမ်းကျင်တဲ့စင်ထီတင်ပေးမယ်လို့အားမခံထားပါတယ်တင်တန်းဖွင့်တဲ့ရက်က22/6/2015ခေတ်ရစဖွင့်ရဖြစ်ပြီးတော့ဒီနှစ်ပတ်တစ်ချိန်တင်တန်းခွဲတွေကိုလည်းစပြီးဆက်လက်လက်ခံဖွင့်လှစ်ပေးနေပါတယ်ရုံးချေရုံးတက်တဲ့ပုံမိတ်ဆွေတွေအလုတ်ရှိတဲ့မိတ်ဆွေတွေပေါ့ဗျာနော်တနေ့ကုန်ကုမ္ပဏီမှာအလုတ်လုပ်ရတဲ့မိတ်ဆွေတွေလည်းလေ့လာကျင်နေဆိုရင်ရုံးချိန်ပြင်ပကုမ္ပဏီချိန်ပြင်ပမှာလည်းတင်တန်းကိုတည်တံဖွင့်လှစ်ပေးထားပါတယ်တန်ခွဲတက်တွေကိုလည်းနှစ်ပတ်တစ်ချိန်စပြီးတော့ရှင်းတွင်းလို့ရနေပါပြီ mobile specialist ဖုန်းပြပေးတင်တန်းကြောင်းရဲ့လိပ်စာကိုကျွန်တော်နောက်တစ်ခေါက်ထပ်ပြောပါမယ်အောင်မြတ်တလန် 6669-3839-6 မဟာအောင်မြင်မြို့နယ်မန္တလေးမြို့ဖုန်း 3926-588-2199 နဲ့3926-588-2199တို့ဖြစ်ပါတယ်